راسيت ما تو نه تو ليه تو نه کجاش دي هو تي کجا مشي بي درام بي دو تو بارو غاز منو شوا بي ما جوا پيت لو ها پيت لو ဒီရွာအသေးပြောက်အများဆုံးပါပဲကျန်တဲ့ရွာဒီရွာအသေးပြောက်များမှာပေါ့ကြဆိုမြစ်ထဲပဲဥစားရေကူးတက်တဲ့လူတဲ့တေးမကူးတက်တဲ့လူတဲ့တေးအိမ်မလာမသိဘူးတွေ့တွေ့ကြည့်တော့ခါကြလို့ဒီခါနေကြတော့လက်မရှိတဲ့မြေတွေ့နေရတာမဟုတ်တော့ဘူးလို့ပြန်ပြောတယ်အညိုးနဲ့နှိမ့်ဆက်နေတဲ့လူပဲမသေးသေးအောင်တတ်တာမသေးသေးအောင်တတ်တာမသေးသေးအောင်တတ်တယ်လို့ညာကြီးရဲ့ခြေရလက်ရတွေကြည့်ပဲသူ့ကိုဘယ်လိုလုပ်မေးပြောင်းနိုင်မှာလဲသူ့ရဲ့အတန်းသူ့ရဲ့လှုပ်ရှားမှုတွေအင်းအားပြင်းထန်ဆိုးဝါးလာတဲ့သဘာဝဟာကြီးမားပြင်းထန်အတိုင်းစမဲ့